YBS ရေမြားပေါ်တွင်အုပ်စုဖွဲ့ပြီးတော့ကပိုင်းထိုက်သူများကိုဖမ်းဆီးရမည်ရန်ကုန်တိုင်းဒေသကြီးရန်ကင်းမြို့နယ်တောင်းကလာပါမြို့နယ်နဲ့တကုံမြို့သစ်တောင်ပိုင်းမြို့နယ်များမှာအုပ်စုဖွဲ့ပြီးတော့ကပိုင်းနိုင်မှုတွေကိုကျူးလွန်နေတဲ့အဖွဲ့ကိုတပ်သေးကန်တပ်ပလက်တလုံးလက်ကင်ဘုံ22လုံးလုံးနဲ့အတူဖော်ထုတ်ဖမ်းဆီးရမိခဲ့ပါတယ်။ရန်ကုန်တိုင်းဒေသကြီးရန်ကင်းမြို့နယ်တောင်းကလာပါမြို့နယ်နဲ့တကုံမြို့သစ်တောင်ပိုင်းမြို့နယ်များက YBS ရေမြားပေါ်တွင်စီးနေလိုက်ပါလာတဲ့ခီးစရီထံကအုပ်စုဖွဲ့ပြီးတော့ကပိုင်းနိုင်မှုတွေဖြစ်ပွားလို့ရှိကြောင်းသိရပါတယ်။အဆိုပါဒုစရိုက်မှုတွေကိုမလိုလားတဲ့တာဝန်သိပြည်သူတွေရဲ့သတင်းပေးတိုင်ကြားချက်တွေအရလူကြုံတစ်ဖက်ဝင်နေတာတရားခံများကိုဖော်ထုတ်ဖန်ဆီးရမည်ရေနေမင်းအတွင်းမှာသတင်းရယူစုံစမ်းခြင်းတွေနဲ့အသွင်ယူစောင့်ကြည့်ခြင်းတွေကိုဆောင်ရွက်ခဲ့ကြပါတယ်။အဲဒီလိုဆောင်ရွက်ခဲ့ရမှာတော့အော်တိုဘာလ4ရက်နေ့လယ်7နာရီခွဲအချိန်မှာကပိုင်းနိုင်မှုကိုကျူးလွန်လေးရှိသူများဖြစ်တဲ့ဒဂုံမြို့သင်းမြောက်ပိုင်းမြို့နယ်အမှတ်43ရပ်ကွက်နေတန်းထွန်းအောင်ခကရင်မုန်းလန်းတနိုင်းနဲ့မင်းလဆယ်မှာတော့ဒဂုံမျိုးသစ်မြောက်ပိုင်းမျိုးနဲ့အမှတ်48ရပ်ကွက်နေစမ်းမောင်ဆက်လက်ပြီးမုန်းလန်းတနိုင်းမှာဒဂုံမျိုးသစ်တောင်ပိုင်းမျိုးနဲ့အမှတ်22ရပ်ကွက်နေဆိုတင်ခတရုံညနေ6နာရီခွဲမှာလှိုင်သာယာအနောက်ပိုင်းမျိုးနဲ့အမှတ်9ရပ်ကွက်နေချစ်မင်းထွေးခကလားတို့ကို၎င်းတို့ရဲ့နေနေကနေအသီးသီးခေါ်ယူထိမ့်သိမ်းစစ်ဆေးခဲ့တယ်လို့သိရပါတယ်စစ်ဆေးပေါ်ပေါက်ချက်တွေအရတန်းထွန်းအောင်ခကရင်စမ်းမောင်စိုတင်ခတရုံနဲ့ချင်းမင်းတွေးခကလာလီသူတို့လေးဦးဟာအော်တိုဘားလ3ရက်နေ့ညနေ6နာရီမှာရန်ကင်းမြို့နယ်အတွင်းမှာပြေးဆွဲနေတဲ့ YBS 14ရင်ပေါ်မှာလိုက်ပါစီးနှင်းလာတဲ့ခီးတဲ့အမျိုးသမီးထံကနေ Tab 8 Pro အမျိုးအစား Tablet လုံးကိုကပိုင်းနဲ့ရယူခဲ့ကြောင်းဖော်ထုတ်သိရှိရပါတယ်ဆက်လက်ပြီးစစ်ဆေးချက်တွေအရ၎င်းတို့လေးဦးဟာစတင်ဘာလနဲ့အော်တိုဘားလများမှာတော့ရန်ကင်းမြို့နယ်ဒဂုံမြို့စစ်တောင်ပိုင်းမြို့နယ်နဲ့တောင်းကလာပါမြို့နယ်တို့မှာပြေးဆွဲနေတဲ့ YBS ရေမြားပေါ်မှာစီးနေလိုက်ပါလာတဲ့ခီးတွေထံကလက်ကင်ဘုံ22လုံးကို10ချိန်အုပ်စုဖွဲ့ပြီးတော့ကပိုင်းလိုက်ရယူခဲ့ပါတယ်။အဲဒီလိုကပိုင်းနှိုင်းမှုတွေကျူးလွန်ခဲ့ခြင်းမှာတော့တန်းထွန်းအောင်ကကရင်ကလက်ကင်ဘုံတွေကိုကပိုင်းနှိုင်းယူပြီးစမ်းမောင်ချင်းမင်းထွေးခကလားလေးနဲ့စိုးတင်ခတျို့တို့က YBS ရေမြားပေါ်မှာစီးနေလိုက်ပါလာတဲ့ခီးတွေကိုတိုးဝှေ့ပြီးတော့လူကာပေးခဲ့ကြောင်းပေါ်ထုတ်သိရပါတယ်။ကပိုင်းနိုင်ရယူထားတဲ့တက်ပလက်နဲ့လက်ကင်ဖုန်းလေးကိုဒဂုံမျိုးသစ်တောင်ပိုင်းမြို့နယ်အမှတ်19ရပ်ကွက်နေပြည့်ဖြိုးသူကဖိုးခွားထံမှာစုစုပေါင်းတန်ဖိုးငွေ28သိန်းခွက်တောင်း8000ကျပ်နဲ့ရောင်းချထားကြောင်းသိရပါတယ်။အဲဒီနောက်မှာတော့တပ်သေးတွေနဲ့အတူတွားရောက်ရှာဖွေခဲ့ရာကပိုင်းနိုင်မှုကျူးလွန်ရမှာရရှိခဲ့တဲ့ Tab 8 Pro မျိုးစားတက်ပလက်တစ်လုံးနဲ့လက်ကင်ဖုန်းမျိုးစုံ22လုံးလို့ကိုသိမ်းဆည်းရမိခဲ့ပါတယ်။အဆိုပါဖြစ်စဉ်မှာရန်ကင်းမြို့နယ်တောင်ကလာပါမြို့နယ်နဲ့ဒဂုံမြို့သစ်တောင်ပိုင်းမြို့နယ်များမှာအုပ်စုဖွဲ့ပြီးတော့ကမ္ဘာနိုင်မှုကျူးလွန်ခဲ့တဲ့တန်းထွန်းအောင်ကကရင်ပါဝင်တရားခံ၄ဦးတို့ကိုတပ်တေကန်တက်ပလက်တစ်လုံးလက်ကင်ဖုန်း22လုံးလုံးနဲ့အတူပေါ်ထုတ်ဖမ်းဆီးရမိခဲ့ပြီးတရားဥပဒေနဲ့ညီအရေးယူနိုင်ရေးအတွက်သက်ဆိုင်ရာရက်စကန်အသီးသီးမှာအမှုများဖွင့်လဲဆောင်ရွက်ရှိကြောင်းသိရှိရပါတယ်